ကဲဒီနေ့ကတော့စိုက်ကားဆရာတွေကိုလိုက်ပြီးတော့မှအဲ surprise တိုက်တာဖြစ်ပါတယ်နောက်ဆုံး surprise ကိုရောက်ရှိလို့လာပါပြီခင်ဗျာကားမရှိဘူးလေအဲကားရှိရခြင်းကြောင့်လည်းစိုက်ကားနဲ့ပဲပတ်မှာပါဘာလို့လဲဆိုတော့ဒီစိုက်ကားလေးကကျွန်တော်တို့အတွက်အဆင်ပြေတယ်လေဒါ9000ပါကျွန်တော်ခိုင်ဘရိုအဲမလုပ်ပါနဲ့မလုပ်ပါနဲ့မလုပ်နဲ့မလုပ်နဲ့အဲကတော့မလုပ်ပါနဲ့မလုပ်ပါနဲ့ရေးရည်ကြီးကုန်လိမ့်မယ်နော်မဖြစ်ဘူးတွေ့လဲအကျိုးပြုတဲ့သူတယောက်ပဲလေအဲ့တော့အဲသူရဲ့အတူယူတဲ့နေနေရာတော့အတူယူရမှာပဲလေသူရဲ့လုံထန်းအတိုင်းလုံးတယ်ဆိုရင်လည်းဒါကောင်းတဲ့အတူယူခြင်းလေးကိုပဲမှတ်ယူပါရဲကဲကိုရောက်ချင်းမွန်နေတော့မွန်နေတော့ဘေးရဆိုင်ဘေးရတိုင်းကဲလဲတော့မယ်လဲတော့မယ်ဘေးရဆိုင်ဘေးရဆိုင်အားလုံးစိတ်ချမ်းသာအောင်လဲဒါဒီကိုလည်းလှူပေးလိုက်ပါပြီကျွန်တော်ကိုယ်တိုင်လည်းအိမ်ပြန်ပြောမှာလိုက်ဖို့လိုက်ပါမယ်ဝေးကင်ဟာတော့ကဲကိုကြီးဟေးငုံနေတော့ငုံနေတော့လက်တလို့ဆိုရင်တော့ကျွန်တော်ကြောင်ညာလေးတွေလက်ခံထားပါတယ်ကြောင်ညာလေးရဲ့တခြင်းလေးတွေလုတ်ဖြစ်နေပါတယ်ခင်ဗျအဲကြောင်ညာကတော့ကျွန်တော်တို့ online ကြောင်ညာလေးတွေလောလောဆယ်လုတ်ဖြစ်နေရပေါ့နော် online မှာအာကျွန်တော်ရဲ့ video file ထဲမှာကြောင်ညာလေးထည့်တယ်အဲ့ဒါလေးလုတ်ဖြစ်တယ်ပေါ့နော်တခြင်းလေးတွေလည်းလုတ်ဖြစ်နေပါတယ်ဟုတ်ကြောင်ညာပုံစံလုံးရတဲ့ခါတော့နည်းနည်းဟိုပါပေါ့နော်အဲဖိအားများတာပေါ့ကိုယ့်အကူကြောင်ညာလေးကကြတော့ပုတ်ပုတ်ပပလေးလှုပ်လို့ရတာပေါ့ဝင်ငွေတစ်ခုဝင်လာပြီဆိုရင်ဝင်ငွေနဲ့ထွက်ငွေမြအောင်เนาะဒေချာလေးစီစဉ်ရပါတယ်စီစဉ်ပြီးတော့မှခံခွဲရတယ်ပေါ့เนาะအဲလှူတာလေးရှိရဲနောက်ကြတော့ကိုယ့်ရဲ့အတုံးစိတ်ရှိမယ်နောက်ကြတော့အိမ်ပေးတဲ့စိတ်တွေရှိမယ်အလူမလေးပေါ့เนาะအဲလှူဖို့အတွက်ခွဲချမ်းစိတ်ပြတာလေးအလူမျိုးစုံတော့ခွဲချမ်းစိတ်ပြတာပေါ့ကိုယ့်အတွက်ဆိုရင်တော့အဲတိတ်ပြီးတော့မရှိပါဘူးအဲလောလောဆယ်သွားဖို့လာဖို့လိုတာလေးတွေရယ်စားဖို့တောက်ဖို့လေးရယ်လိုအပ်တဲ့ပစ္စည်းလေးတွေဝေဖို့ရယ်ဒါတော့ပါပဲဟုတ်ကိုတက်တော့မသုံးဖြစ်ဘူးခင်ဗျဘလုံးမှမဖြစ်ပါဘူးမဖြစ်ဘူးတွေ့လဲဒါသူကောင်းတဲ့နေရာလဲရှိတာပဲလीเนาะအဲဒါသူလဲအဲဒါအချိုးပြူတဲ့သူတယောက်ပဲလीအဲ့တော့အဲသူရဲ့အတူယူတဲ့နေရာတော့အတူယူရမှာပဲလीသူရဲ့လုံထန်းအတိုင်းလုတ်တယ်ဆိုရင်လဲဒါကောင်းတဲ့အတူယူခြင်းလေးကိုပဲမှတ်ယူပါတယ်အဲပြောတဲ့သူပုံပါလीပြီးတော့ကျတော့ကျွန်တော်ရဲ့လုပ်ရက်လေးတွေကောင်းလာတဲ့အတွက်ကြောင့်လေအများအခုနောက်ပိုင်းဆိုရင်လူပီိုဖိုင်လေးတွေအရင်များလာကြတယ်အဲပြီးတဲ့ခါမှဆိုရင်ကျွန်တော်စိုက်လေးတွေနဲ့ကိုစတိုင်လေးနဲ့ကိုပြီးတဲ့ခါမှလည်းအဲလိုက်ပြောမှအလိမလီပေးကြရတဲ့အတွက်လေဒါကောင်းသောအတူယူခြင်းလို့ပဲမှတ်ယူပါတယ်ခင်ဗျဒါအစဉ်ပြေရကောင်းတာပေါ့ကိုရဲ့ကိုသဘောကျရာကိုပဲအဲအလိမလီအတူယူဖြစ်ပါတယ်ဟိုသူပုံစံကြိုက်တယ်ဆိုရင်သူပုံစံလေးတွေအတိုင်းအဲသဘောကျတယ်ဆိုရင်တော့အတူယူလိုက်တယ်အဲကိုပဲအစဉ်ပြေမာလေးပေါ့ဟုတ်ယောက်ျားလေးလည်း main ကလေးနဲ့ကွာလေအင်းလည်းအကုန်လုံးလည်းအဲလိုက်ပြောမှအတူယူတာမျိုးလည်းမရှိပါဘူးတစ်ချိန်ချင်းဆိုတော့အိမ်မက်ကတော့ခုထိမက်နေသေးပါပဲအာဘာလို့လဲဆိုတော့မပြည့်စုံသေးဘူးလေမပြည့်စုံနေကြတာလည်းအဲကိုဖြစ်ချင်တာလေးလည်းရအောင်ဖြစ်လာရဲ့အင်းဖြစ်အောင်လုပ်တယ်ပေါ့နော်ဖြစ်အောင်လုပ်တယ်လူချင်တာလေးဆိုရင်လည်းတစ်နိုင်တစ်ပိုင်လေးလိုက်လှူပေးတယ်လေဒါမပြည့်စုံနေကြတာကနေဖြစ်လုပ်နေရဖြစ်တဲ့အတွက်ကိုယ့်ရဲ့အိမ်မက်တွေကိုလည်းပြေဆုံးချင်တာပေါ့လေ။နော်အိမ်မက်တရားလည်းအများကြီးပဲ။ဟိုမှာနိုင်ငံကျော်မင်းသားကြီးဖြစ်ချင်တာတို့အဲအများကြီးပဲပေါ့။အဲလူမဲနေရာလေးတွေရဲ့လူမဲတူလေးတွေကိုကျတော့ကျွန်တော်တေချာလေးတော့ရှာဖွေဖြစ်တယ်။ရှာဖွေတဲ့အခါမှာဆိုရင်လည်းကျွန်တော်လက်တော်စိုက်ကားနဲ့ရှာဖွေတယ်ခင်ဗျ။စိုက်ကားနဲ့ရှာဖွေတယ်။ရှာဖွေတဲ့အခါမှာကျွန်တော်အဲဟိုမှာပေါ့နော်ဥပမာအဲဒါဈေးရောက်နေသူချင်းတူတယ်ဆိုရင်ဒါမှအဲ့နှစ်ဦးကိုရှင်းကြည့်လိုက်တယ်။အဲရှင်းကြည့်လိုက်တဲ့အခါမှာအဲသူကတော့အဆင်ပြေလောက်လား၊သူကတော့အဆင်မပြေလောက်လား။အာတေချာလေးကြည့်လိုက်တယ်။အဲပြီးရင်အော်ဈေးရောက်တဲ့သူတူတယ်ဆိုရင်တော့အသက်ကြီးတဲ့သူနဲ့ငယ်တဲ့သူနဲ့ကွဲနေတယ်ဆိုရင်ကြီးတဲ့သူကိုဦးစားပေးပြီးတော့မှလှူပစ်တယ်ပေါ့နော်။ဒါတော့တေချာလေးရွေးပြီးတော့မှလှူရပါတယ်ခင်ဗျာ။နေရာအနေနဲ့ဆိုရင်တော့ကျွန်တော်ရက်ွက်ကြိုရက်ွက်ကြားလေးတွေတယ်ကျွန်တော်စိုက်ကားလေးနဲ့ပတ်ပြီးတော့မှလှူပစ်ပါတယ်။၄တောင်။အော်အဲ့ထက်လေအဲ10သားလောက်ရမယ်ဆိုရင်ဟိုအဘဟိုထက်နေဦးမှာလားဒီနေ့အတွက်။ကျွန်တော်လောကတော့ကျွန်တော်လောကမှာမဟုတ်လို့လို့ရရ။အော်ဘလူးအိုက်ဒီအမမဟုတ်ပါဘူးလောလောဆယ်စိုက်ကားပဲရှိရဆိုတော့စိုက်ကားနဲ့ပဲပတ်တာပေါ့ကားမရှိဘူးလေအဲကားရှိရခြင်းကြောင့်လည်းစိုက်ကားနဲ့ပဲပတ်မှာပါဘာလို့လဲဆိုတော့ဒီစိုက်ကားလေးကကျွန်တော်တို့အတွက်အဆင်ပြေတယ်လေအဲအနေထားတစ်ခုအနေနဲ့ကြည့်မယ်ဆိုရင်လည်းလူတိုင်းစားမခွဲခြားထားဘူးဟိတ်ဟန်လည်းမပါဘူးဆိုတော့အမြင်လည်းဟိုပါပေါ့နော်လူတိုင်းအမြင်လည်းဘလူးပြောမလဲအရင်ကြီးမထဲဝါနေရောပို့ပြီးတော့အဆင်ပြေတယ်ဗျဟုတ်ဟိုကိုဗစ်ကာလာတွေတော့เนาะကျွန်တော်အလူငွေလေးတွေလက်ခံဘူးတယ်ခင်ဗျလာပြီးတော့မှလည်းလှူကြတယ်အဲတော့เนาะဘာတင်ငွေလေးနေလှူတာပေါ့เนาะအခုနောက်ပိုင်းတော့ကျွန်တော်ရဲ့အလုပ်လေးတွေလည်းအဆင်ပြေလာတယ်အားအရင်လည်းအားပေးလာကြတဲ့အတွက်ကြောင့်မလို့ကျွန်တော်ဒါကြောင်ညာကရတဲ့အဲလူငွေလေးဟိုလောအားကလေးနေပေါ့เนาะအဲ့လောအားကလေးနေကျွန်တော်ပြန်ပြီးတော့မှလှူပါတယ်ဗျ
အဲဒါတော့အမျိုးမျိုးတက်မှတ်လို့ရပါတယ်စီးပွားရေးအနေနဲ့လည်းအဲလှူတယ်ဆိုပေမဲ့လည်းဒါအလှူကအလှူပဲလေဒီအလှူပိုင်းထဲမှာကြော်ညာပါလာတယ်ဆိုရင်လည်းဒီလိုမျိုးကြော်ညာပါလာမှအဲကိုကပြန်ပြောင်းမှလှူနိုင်ပါလေအဲ့တော့အဲကြော်ညာပါသည်ဖြစ်စီမပါသည်ဖြစ်စီပါလာတော့လေကိုတို့ပို့ပြောင်းမှလှူဖို့အားရှိတယ်အဲဘတ်ဂျက်အနေနဲ့ဆိုရင်လည်းအဆင်ပြေပြေလေးနဲ့ဒါထက်ဆင့်ပြောင်းမှတိုးတိုးလှူနိုင်တယ်ပေါ့နော်ကိုပြည့်လောအားကလေးနဲ့ကိုလှူနိုင်မယ်ဆိုရင်ကြတော့လေအဆင်မပြေဘူးပြရေရှည်ကြတော့လေအဲ့လိုမျိုးကြော်ညာလေးတွေပါလာတဲ့အတွက်အဲကျွန်တော်တို့ထက်ဆင့်လေးတွေလှူနိုင်တယ်နောက်ကြတော့ရေရှည်လည်းသွားနိုင်တာပေါ့အဲ့ဒါကတော့ပို့ပြောင်းမှအဆင်ပြေပါတယ်စီးပွားရေးအနေနဲ့လည်းအဲကောင်းတယ်လို့ဒါကြော်ညာအနေနဲ့လည်းကောင်းတယ်အလူရှင်အနေနဲ့လည်းကောင်းတယ်လှူကန်သူတွေအနေနဲ့ကောင်းတယ်အဲလူချေးခံအောင်ဆိုရဲစိတ်တော့မရှိပါဘူးဒါပေမဲ့လေအဲဘာပဲဖြစ်ဖြစ်အဲလှူရင်လည်းချစ်တယ်မလှူရင်လည်းချစ်တယ်ချစ်တဲ့သူကချစ်မှာပဲလေအဓိကတော့အဲလှူတဲ့သူချင်းတူတယ်ဆိုရင်တောင်မှကိုယ့်ရဲ့လောရက်ကကိုယ့်ရဲ့အလှကအဲလှူတခြားလှူတဲ့သူတွေနဲ့ရှင်ရင်ဩငါရဲ့သဒ္ဒါတရားကဘယ်လိုရှိလဲအရှင်ကြည့်လိုက်လို့ရတယ်ဗျာတခုခုဆိုရင်အဲစိတ်ပါဝင်စားမှုရဲ့ဟိုမှာသဒ္ဒါစိတ်ရဲ့စေတနာရဲ့အကုန်လုံးရှင်ကြည့်ပေါင်းကြည့်လိုက်တဲ့အချိန်ကျရင်တော့အော်ဒါစီးပွားရေးနဲ့လှူတာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်အဓိကကတော့ကွာကွဲပြားသွားတာပေါ့နော်သဒ္ဒါစိတ်တွေတော့ကွဲပြားသွားပါတယ်အဲအလှဖိုင်နေအောင်ပါအဲ့လိုမျိုးဟိုဒါစကြဝဠာ comment လေးတွေတက်လာရဆိုရင်လည်းဘာမှမခံစားအောင်ဘာမှမခံစားအောင်ဆိုတာလေအဲ့ဒီကကိုကမခံယူသားဘူးလေကိုပေးလိုက်တဲ့အဲအရာတစ်ခုကမကောင်းတဲ့အရာတစ်ခုဆိုရင်တော့သူတို့မကောင်းတာရသွားတယ်ဆိုရင်တော့ဒါတမျိုးပေါ့ကိုပေးလိုက်တဲ့အရာတစ်ခုကအများပီတီဖြစ်နိုင်တယ်ကြည်လိုက်ရင်ပြုံးသွားမယ်ရှည်သွားမယ်ဆိုတဲ့ဟာမျိုးလေးတွေရှိရအတွက်ကြောင့်မလို့ပေါ့နော်ကိုကအဲဒီပေးလိုက်တာကအပျော်လေးတွေပေးလိုက်တယ်ခံယူတဲ့သူအနေနဲ့သူတို့စိတ်ထဲမှာဟာမင်းဘယ်လိုလုပ်တယ်ညာလိုလုပ်တယ်ဒါအရန်နေပြောလာတဲ့ချိန်ကျရင်တော့ဒါသူတို့ရဲ့စိတ်ထဲပဲသူတို့ဖြစ်သွားတာလေအဲကိုပီးရတော့အကောင်းနေပဲလို့ပဲပြောချင်ပါတယ်ခင်ဗျအဲကိုရဲ့အနေထားကတော့ဘာမှမဟုတ်သေးဘူးပေါ့ဘာမှမဟုတ်သေးဘူးဆိုတာလေအဓိကအနေထားတစ်ခုရောက်ပဲဆိုရင်လေဒါအနေထားဆိုတာကအားလုံးရဲ့သတ်မှတ်ချက်ပဲလीနော်အားလုံးကအနေထားတစ်ခုရောက်သွားပြီလို့သတ်မှတ်တယ်ဆိုရင်တော့ကျွန်တော်အနေထားတစ်ခုကိုရောက်သွားပြီပေါ့အာကျွန်တော်ကဘာမှမဟုတ်သေးတဲ့လူဆိုရင်လေအဲဒါဘာမှမဟုတ်သေးဘူးပေါ့အားလုံးရဲ့ပုံမှန်မှုတည်ပါတယ်ပေါ့